အခုရက်ပိုင်းတွင်မြမဘောလုံးလောကတွင်လူစိတ်ဝင်စားမှုအများဆုံးရရှိနေတာကတော့ဂျာမန်ဘွန်တက်လီယာကလပ်ဖရာဘတ်စ်တင်းရဲ့လူငယ်အသင်းမှာစတင်ပါဝင်ကစားခွင့်ရရှိတော့မယ်မြမလူငယ်ကစားသမားသူရထက်ကျော်ရဲ့အကြောင်းပဲဖြစ်ပါတယ်သူရထက်ကျော်ဟာဂျာမနီမှာနေထိုင်ကြတဲ့မြန်မာနိုင်ငံသားမိဘနှစ်ပါးကနေမွေးဖွားခဲ့သူတယောက်ဖြစ်ပြီးတော့လက်ရှိချိန်မှာဂျာမနီဘောလုံးလောကမှာကျင်းလည်နေရပေမဲ့နောက်တစ်ချိန်မှာမြန်မာလေယာဉ်စင်တင်းတွက်ပါဝင်ကစားခွင့်ရရှိဖို့မိဘတွေရဲ့မျှော်လင့်ခြင်းကိုခံထားရသူတယောက်ဖြစ်ပါတယ်မြန်မာလေယာဉ်စင်ကစားသမားအဖြစ်ကစားခြင်းတယ်ကစားစီခြင်းတယ်ကစားစီခြင်းလည်းတော့မြန်မာလေယာဉ်စင်ကစားသမားဖြစ်ခြင်းတယ်ကျွန်တော်ကိုယ်တိုင်ကလည်းငငယ်လေးတည်းကဒီဘောလုံးယူသွခဲ့တာဆိုတော့ငါးတန်းချောက်တန်းလောက်တည်းကကစားလာတာဆိုတော့မြန်မာလေယာဉ်စင်ဖြစ်ရမယ်ဆိုပြီးတော့ကစားလာတာပဲအဲကျွန်တော်သားကိုလည်းဒီနိုင်ငံမှာကစားနေတယ်ဆိုပေမဲ့အဲမြန်မာလေယာဉ်စင်အဖြစ်ကျွန်တော်ကစားဖို့ကျွန်တော်ကြည်ရွယ်ချက်ထားတာလေဒါကတော့ဒီဖွဲ့ချုပ်ကလူကြီးတွေနဲ့ပေါ့မူတီတာပေါ့သူတို့တွေကခေါ်ကစားမယ်ဆိုလို့ရှိရင်တော့ဒါတော့ကျွန်တော်ခေါ်ကစားမယ်ဆိုတာကသူ့ရဲ့အရေးချင်းမိတယ်ဆိုရင်ပေါ့သူ့အရေးချင်းမမီတော့ဒါတော့အတင်းခေါ်ကစားခိုင်းလို့မရဘူးဂျာမနီကလပ်ဖရာဘတ်တင်းရဲ့လူငယ်အသင်းမှာပါဝင်ကစားခွင့်ရရှိတော့မဲ့သူရထက်ကျော်ရဲ့မိသားစုဟာဘောလုံးအကစားနည်းနဲ့မစိမ့်ကြတဲ့သူတွေဖြစ်ပြီးတော့သူရထက်ကျော်ရဲ့ဖခင်ဦးထက်ပြည့်ကျော်ဟာဘောလုံးအကစားနည်းပေါ်ယူသွသူတယောက်ဖြစ်ပြီးတော့ရခိုင်ယူနိုက်တက်တင်းရဲ့ကစားသမားတဦးဖြစ်လာဖို့ထိနီးစပ်ခဲ့သူတယောက်ဖြစ်ပါတယ်ကျွန်တော်ရှစ်တန်းနှစ်မှာအကစားသိပ္ပံတက်တယ်အကစားသိပ္ပံနေပဲဒီလူငယ်လေရွေးစဉ်ဖြစ်ပါသွားတယ်ဒီလောက်ပဲပြီးတော့ကျွန်တော်ပြိုင်ပွဲပေါင်းဆောင်ကစားခဲ့တယ်ဗောပြည်နယ်နဲ့တိုင်းလို့ဒီမြို့နယ်ပေါင်းဆောင်လို့ပါတော့အဲ့လိုမျိုးပြမပြီးမှရှိတဲ့ဖူးဆဲဖူးဆဲဆိုလဲဖူးဆဲပြိုင်ပွဲပေါင်းဆောင်ကျွန်တော်တော်တော်များများကစားခဲ့တယ်ပရိုကစားသမားကတော့အဲ့တုန်းကကျွန်တော်ရခိုင်ပူရာယူနိုက်တက်အဲ့ဒီစဖွဲ့တော့ရခိုင်အခုရခိုင်ယူနိုက်တက်ပေါ့စဖွဲ့တော့ဒီအဲ့ဟိုပါဒီပိုင်ရှင်ပဲပေါ့သိရမလားအဲ့ဒီမှာကျွန်တော်ပြိုင်ပွဲတော့မကစားရသေးဘူးကျွန်တော်ထရိနီဆင်းနေတန်လန်းနဲ့ကျွန်တော်ဒီကိုထွက်လာလိုက်တာဂျာမနီနိုင်ငံမှာမွေးဖွားခဲ့တဲ့သူရထက်ကျော်ဟာဖရန့်ဘတ်အသင်းမှာပါဝင်ကစားခွင့်မရရှိခင်တုန်းကတခြားလူငယ်အသင်းတွေမှာသာပါဝင်ကစားခဲ့ပြီးသူရထက်ကျော်အနေနဲ့အခုလိုဖရန့်ဘတ်လူငယ်အသင်းမှာပါဝင်ကစားခွင့်ရရှိခဲ့တာဟာသူ့အတွက်အော်စရာဖြစ်တယ်လို့ပြောပါတယ်ကျွန်တော်သားတော့ပထမတော့ဟို FG ဘွန်ဟိုင်းမှာကစားတယ်အဲနောက်ပြီးတော့ FG ဘွန်ဟိုင်းကနေပြီးတော့ဒီ Frankfurt ဒီဆက်ဆက်ဟောက်ဆန်ကိုပြောင်းသွားတယ်အဲဆက် Frankfurt ဆက်ဆက်ဟောက်ဆန်ကနေမှအခုဒီ Frankfurt Jutan အသင်းကိုအခုတနင်္လာနေ့ကစပြောင်းသွားပြီပေါ့ပြီးခဲ့တဲ့အခုပြီးခဲ့တဲ့တနင်္လာနေ့ကနေစပြီးတော့ပြောင်းပြီးတော့ကစားမယ်ဒီ Lamine Jutan Jutan League မှာတော့ဒီ Frankfurt အသင်းကနေစကစားမယ် Frankfurt အသင်းလည်းကတော့သူပြိုင်ပွဲတွေမကစားရသေးဘူးခြေစမ်းပွဲလည်းသူမကစားရသေးဘူးတနင်္လာနေ့မှာပထမဦးဆုံးထွေကြီးစဆင်းတာအဲ့လိုမျိုးအခုသူကတော့ဒီအရင်အသင်းဟောင်းမှာကစားတော့ကတော့ရှေတန်းကိုဘယ်ဝင်းအဲကျွန်တော်တို့ဘယ်လိုပြောလဲဆိုရှေတန်းဘယ်ဘူးရှေတန်းညာအဲအဲ့လိုနှစ်ဖက်သူကစားတယ်တောင်ပံပေါ့တောင်ပံတိုက်စစ်သူကအဲ့နေရာတွေသူအာတန်တယ်အခုဒီ Frankfurt ရောက်သွားတယ်ဆိုတော့ Frankfurt အသင်းမှာကြတော့သူဘယ်မှာကစားခိုင်းမလဲဆိုတော့မသိဘူးဘာသာတော့နီးပြရဲ့သဘောပေါ်မူတည်တယ်ပြီးခဲ့ဒီနှစ်ထဲမှာကကျွန်တော်စိတ်အထင်ပေါ့ဒီတို့ဒီဟက်ဆန်ပြည်နယ်ဆိုတာကျွန်တော်တို့ဟက်ဆန်ပြည်နယ်ပေါ့ဟက်ဆန်ပြည်နယ်မှာဒီပြည်နယ်အတွင်းမှာရှိတဲ့ဒီဘောလုံးကလပ်အသင်းတွေအကုန်လုံးစုပြီးတော့ပြိုင်ပွဲလုပ်တယ်ပြိုင်ပွဲဟက်ဆန်ပြည်နယ်ဘောကလပ်အသင်းတွေပြိုင်ပွဲလုပ်တယ်လုပ်တဲ့အချိန်မှာဘောလုံးကင်းတော့ဒီလာတာမလာတာတော့ကျွန်တော်မသိဘူးသတိမထားမိဘူးလူတွေကအများကြီးပဲအသင်းကလည်း30ကျော်40လောက်ရှိတယ်အဲ့လိုမျိုးကစားကြတယ်သူဒီသူဆိုလို့ရှိရင်2016မွေးတယ်ပေါ့2015 2016မွေးတဲ့လူတွေကြီးပဲကလေးတွေကြီးပဲပြိုင်တဲ့အတန်းမှာသူကကစားပြီးတော့2018နဲ့2019မွေးတဲ့ကလေးတွေအတန်းမှာလည်းသူကတခြားအသင်းတွေကစားကြတယ်အဲ့ဒီမှာသူဟုတ်ကတတိယရတယ်တတိယရသွားတယ်ပေါ့တတိယရသွားတဲ့အချိန်မှာအဲ့ပွဲမှာသူတော်တော်ကောင်းတယ်ပြီးတော့မှသူဟိုပါပေါ့နီးပြတွေပြောတာကြတော့ပြိုင်ပွဲပြီးသွားတော့မှပေါ့နောက်နေ့တွေပြင်နေကြတော့မှအဲ့ပွဲမှာပေါ့ဘောလုံးကင်းတောက်တွေလာသွားတယ်တဲ့ကျွန်တော်ကတော့အမှုမဲ့အမှတ်မဲ့ပဲအဲ့လိုနေလိုက်တယ်နေလိုက်ရင်တန်းလန်းနေပေါ့ဒီပြီးခဲ့တဲ့ဒီ3လပိုင်းထဲမှာကျွန်တော်စီအီးမေးလ်တစ်စောင်ဝင်လာတယ်ဒီ Frankfurt အသင်းရယ်ကျွန်တော်တော့အန်အောရယ်မင်းရဲ့တောင်းကတော့အိုင်လာတုံလောက်ပါတယ်တဲ့အိုင်လာတုံဆိုတာကတော့ဒီမှာဖိတ်ခေါ်တာပေါ့ဖိတ်ခေါ်ပါတယ်တဲ့သူတို့ရဲ့အသင်းမှာလူငယ်ဒီအသင်းလူငယ်အသင်းလို့ပဲကြီးတယ်ယူတန်းလို့မကြီးဘူးလူငယ်အသင်းမှာလာရောက်ရွေးချယ်လာရောက်ပြီးတော့ Probate Trainee ပေါ့ Probate Trainee လာပြီးတော့စမ်းသပ်လို့ရတယ်ပေါ့အဲ့လိုမျိုးလုံးလို့ရတယ်ဆိုပြီးတော့ကျွန်တော်အီးမေးလ်ပို့တာဒီ14ရက်လီလာကြလို့ရှိရင်အဆင်ပြေမယ်ဆိုရင်မနက်7နာရီအရောက်လာပေးပါပေါ့ဒီကွင်းဒီကွင်းကိုသူလိမ့်စာတွေပါကြီးအစားပို့ပြီးတယ်တွေ့ဟိုကျွန်တော်တို့အဲ14ရက်နေ့ကသွားရွေးတယ်သွားရွေးတယ်ပေါ့သူတို့ကတော့ probate trainee လို့ပြောတာဒါပေမဲ့သူတို့ကအမှန်တော့ရွေးတာသူတို့ ID မှာသူတို့ခေါ်ထားတဲ့ကစားသမားအယောက်30လောက်တော့ရှိတယ်
ယောက်30လောက်တော့ရှိတယ်အဲ့ဒီမှာသူတို့အဲ့ဒီကမကြွေးခင်မှာကျွန်တော်တို့မိဘတွေကိုအရင်ခေါ်လိုက်တယ်ခေါ်ပြီးတော့သူတို့စကားပြောတယ်စကားပြောဆိုကျွန်တော်တို့အကုန်ထိုင်ခိုင်းပြီးတော့သူတို့ကအပေါ်မန်နေဂျာတွေနီးပြတွေအဲသူတို့အများကြီးပဲ9ယောက်10ယောက်တော့ရှိတယ်အဲစကားပြောတော့ဒီသူတို့ဒီယူတန်းကိုသူတို့ကဒီကလာတဲ့လာခေါ်ထားတဲ့ကလေးတွေပေါ့အိုင်လာတော့လောက်ထားတဲ့ကလေးတွေကအဲ့အကုန်လုံးတော့သူတို့မခေါ်ဘူးပေါ့ဒီထဲကနေမှသူတို့ကြိုက်တဲ့ choice လုပ်ပြီးတော့သူတို့တွေရွေးချယ်မယ်တဲ့ဒါမင်းတို့အတွက်အကောင်းဆုံးအခွင့်အရေးပေါ့စူးစမ်းဖို့မင်းတို့ရဲ့ကလေးတွေပြောပါတဲ့အဲနောက်တစ်ခုကသူတို့ဒီကနေဒီကလေးရွေးချယ်လိုက်တယ်ဆိုရင်သူတို့အစီအမရှိတဲ့လက်ရှိရှိနေတဲ့ယူတန်းကကစားသမား6ယောက်9ယောက်လောက်ကအဲယူတွဲကိုသူတို့ပေးရမှာတဲ့အပေါ်ရောက်သွားပြီပေါ့တချို့တွေကလည်းအကယ်ဒမီကိုရောက်သွားပြီပေါ့အဲ့ဒီတော့တဲ့သူတို့ဒီကနေပြီးတော့သူတို့ရွေးချယ်မယ်ပြီးသွားလို့ရှိရင်ဒီနောက်ဒီယူတန်းပလီမှာကစားရမယ်ပြီးရင်နောက်တဆင့်ထပ်တက်မယ်ဆိုရင်ယူတွဲကစားမယ်ကစားရင်းနဲ့မှသူ့ရဲ့ဟိုပါပေါ့အတန်းပညာနဲ့သူတို့စီမှာညီွားတယ်ဆိုလို့ရှိရင်သူတို့စီမှာအကယ်ဒမီနေလို့ရတယ်အကယ်ဒမီကိုလည်းသူတို့အတွက်အကုန်လုံးလမ်းဖွင့်ပေးတာအကယ်ဒမီကိုလည်းသူတို့ခေါ်မယ်စိတ်ပါတယ်ဆိုလို့ရှိရင်အကယ်ဒမီမှာထားလို့ရတယ်ပေါ့မင်းတို့မိဘတွေကဟိုတေချာဆုံးဖြတ်ပေါ့အော်အကယ်ဒမီတက်မယ်ဆိုဝမ်းသာတာဟောပါသေးခြင်းတယ်ဒါပေမဲ့ तू ကငယ်သေးတယ်ရမ်းငယ်သေးတယ် तू တိုးရမှာ तू နဲ့အတူတူအိုင်နီယာရွေးတဲ့အထဲမှာ6နှစ်တည်း7နှစ်ခွဲ6နှစ်10နှစ်10နှစ်အောက်ပေါ့အဲ့လိုမျိုးအရွယ်လူကောင်ရလည်းကြီးတယ်ကျွန်တော်ဒါလီကနည်းနည်းလေးငယ်တယ်ဒါပေမဲ့7နှစ်ဆိုတော့လေဒီအရွယ်တော့ပဲရမှာပဲပေါ့7နှစ်ကမပြည့်သေးဘူးနောက်လာမှ तू က7နှစ်ပြည့်ပါပါတော့ပါသေးခြင်းတယ်ယုံကြည်မှုတော့ရှိတယ်အရင်ကလည်းကဘာအနှံပြားတီးတီးကမြန်မာနိုင်ငံဘွားကစားသမားတွေအနေနဲ့မြန်မာလေရေးစင်အသင်းမှာပါဝင်ကစားခွင့်ရရှိဖို့အတွက်ဒီမျိုးစုံစ조사ခဲ့ကြပေမယ့်အခုချိန်ထိမြန်မာအသင်းမှာမြန်မာနယ်ဘွားကစားသမားတွေကိုတဝူးတလီမှတွေ့ရှိရခြင်းမရှိသေးတာကြောင့်အနာဂတ်မြန်မာအသင်းမှာသူရထက်ကျော်ကိုတွေ့မြင်ခွင့်ရရှိမလားဆိုတာကတော့မြန်မာဘောလုံးချစ်ပရိသတ်ကြီးနဲ့အတူစောင့်မျှော်ကြည့်ရှုသွားရမှာဖြစ်ပါတယ်